ချစ်စနေလေးအတွက်ခေါက်ဆွဲချက်ပို့ပြီးစားလိုက်ပါအောင်နော် စားစီခြင်းကိုလည်းဝိနေတူတူစားပေါ့အဲ့ဒါမှပိုစားမိမှာပေါ့ ဟုတ်ပါပြီကိုလည်းနည်းနည်းစားမဝီရများများစားဟုတ်ပြီလားကိုယ်တိုင်ခွင့်ကျင်နေလေဝီသဘောကျလားဟင် အခုလိုဇနီးများပေါ်မှာကြီးစိုက်တဲ့ယောက်ျားကိုရတာလည်းသဘောကျတာပေါ့ဖွေးဖွားဖြစ်တဲ့ဒီနေ့ကကချစ်ပင်နော် ဟုတ်ပါပြီဗျာကိုကလည်းဝီပေါ်မှာချစ်မြချစ်ဆဲပါပဲဗျာ မလီအဲ့လိုပြောနေနေပဲဒီကဝီတယောက်ရေပြောပါပြီလေရှင် အဲ့လိုအပြောလေးကြောင့်ဝီကိုကွာချစ်နေရတာသိရလားစားတယ်ပူတော့ ကိုကြီးအရင်စိတ်ရတာပဲเนาะချို့လည်းပူပူတတလေးရေးပေးပါအောင် ညီမလေးတယောက်တည်းပို့ပြီးဆက်ဆံမိရင်ဘလို့လားအတဲ့ပြဿနာကြီးဖြစ်မှာဆိုလို့ကိုတို့ထပ်မတွေ့ပဲနေရအောင်တော့ချိုးစင် ကိုကြီးကလည်းဘာတွေကြည့်ဆိုင်နေရလဲပတ်ဝန်းကျင်ဆိုတာထက်ချိုစင်ကတော့ကိုကြီးတယောက်တည်းကိုပဲပိုးပြီးကြည့်ဆိုင်ပေးချင်တာ ချိုးစင်ရဲ့ချိုးစင်ကအပြိုတယောက်လေကိုကအိမ်အောင်ရှိမျိုးသားတယောက်ကိုတို့မောင်နှမစိတ်နဲ့ဆက်ဆံကြမယ်ဆိုရင်တော့ပတ်ဝန်းကျင်ချဲ့ကားပြီးထင်ကြမှာမသိတော့ပါဘူးချိုးစင်ရဲ့ မရပါဘူးချိုးကတော့လေကိုကြီးချစ်တင်နေပဲဘဝကိုအလှပဆုံးအဆုံးသက်ချင်တာကိုကြီးကိုရမ်းချစ် ချိုးစင်အခုနေရာလူသွားလူလာများရဲ့လမ်းတစ်နေရာဆိုတာလည်းချိုးစင်သတိထားအောင်ပါပေါ့ပတ်ဝန်းကျင်မြင်လို့မှလည်းမကောင်းချိုးစင်ရဲ့အကိုကြီးမြင်ရင်မကောင်းပါဘူးချိုးစင်ရဲ့ထို့တော့ပြီနော် ကိုကြီးထားတော့ဖြစ်ချိုးစင်ကိုချစ်တယ်လို့ကိုကြီးမခမ်းမပြောပြပါလား ကဲချိုးစင်ရဲ့ဟာကိုတောင်းမှပါလေကိုတောင်းမရှိလို့ကကြားရတယ်ကွာငါညီမလေးအဲ့လောက်တော့အခြေယူသွားတယ် အမှန်ပဲကွာထက်လင်းကအိမ်အောင်တဲ့အမျိုးသားတယောက်မင်းညမအပြိုစင်ဒါပေမဲ့ထက်လင်းဘက်ကရိုးသားတယ်တိတ်တိတာနေတယ်ကွာငါလိုကောင်မဟုတ်တာတော့အမှန်ပဲဟေ့ မင်းရလည်းစကားအကောင်ပြောနေငါနဲ့ငါညီမလေးပတ်ဝန်းကျင်မှာအဆက်မကွဲချင်ဘူးဒီကိစ္စကိုငါဘယ်လိုဖြစ်ရှင်းရလဲကြံပေးပါ ဒီကိစ္စငါအထင်ပြောရရင်မင်းညမလေးကိုပွန့်ပွန့်လင်းလင်းမေးပြီးတော့တားတင်တယ်ကွာထက်လင်းကိုလည်းအကျိုးချောင်းစီလျောင်ပြောပြီးတော့အကျဉ်တောင်းတင်တယ်လို့ငါထင်တယ်ဒါပေမဲ့ကွာချီချီဝေးမပြောတော့မင်းညမငါနဲ့သာပေးစားလိုက်ကွာအဲ့ဒါဆိုကောင်းတယ်ကွာ မင်းရလဲကွာငါစကားအကောင်ပြောနေငါညီမကလင်တာယူပါမမင်းကမရတာလာယူပြတယ် ကိုကြီး ချိုးစင်ငါနဲ့ပြောထားပြီလေနင်းတော့ခတ်တာပဲဟာငါနဲ့ဘလို့တောင်းမှရမှာလဲချိုးစင်ရဲ့ အဲ့ဒါဆိုရင်ချစ်တယ်ပြောလေအဲ့ဒါဆိုရင်မလိုက်တော့ဘူး ချိုးစင်ငါအိမ်အောင်ရှိယောက်ျားတယောက်လေငါမိန်းမပေါ်မှာလည်းငါသစ္စာမဖောက်ချင်ဘူးလို့ငါအိမ်အောင်တစ်ခုရဲ့စီးကိုလည်းမချိုးဖြတ်ချင်ဘူးချိုးစင်ရဲ့ငါ့ကိုနားလေပေးပါဟာနင်ငါ့ကိုအခုချိန်ဘလောက်ပဲချစ်တယ်ပြောဘလို့ဆိုတာတင်အပုတ်ကောင်ကြီးပါပဲချိုးစင်ရဲ့ ချိုးစင်းဘွားမှာလေချစ်ဆုံးယောက်ျားကိုကြီးဖြစ်နေခဲ့တာဘယ်ဘွားဝကြွေးလည်းမသိပါဘူးကိုကြီးနဲ့ကိုကြီးမိန်းမနဲ့ပြောနေတာမြင်ရင်ချိုးစင်းရမ်းလဲအားကြတယ်ရမ်းလဲဝမ်းနေမိတယ် ထက်လင်းရငါတောင်းမှမှာစိတ်မဆိုးပါနဲ့ညီမလေးနင်စိတ်ထဲအောင်ထက်လင်းဆိုတာကာမပိုင်ရှိရဲ့အိမ်အောင်တဲ့တယောက်လူတွေဘောပိုင်ညီမလေး ငါခွင့်လို့ပါတယ်ငါချိုးစင်ကိုငါညီမလေးတယောက်လိုပဲသဘောထားတာလူဆိုတာအမားနဲ့မကင်းတာမလို့အနားလဲပါတယ်ငါသွားရမယ် ကိုကြီးကိုကြီးကိုကြီး ချစ်တယ်ဝကြွေးတစ်ခု လူဆိုတာအမားနဲ့မကင်းပါဘူးချိုးစင်ရဲ့လူတိုင်းဘဝမှာကိုယ်ပိုင်အချစ်ဆိုတာရှိကြပါတယ်ဒါပေမဲ့စီးရတားထားတဲ့ခါကျရင်တော့ကြုံမသွားတာအကောင်းဆုံးပါပဲချိုးစင်လဲချိုးစင်ကိုတကယ်ချစ်တဲ့သူနဲ့တွေ့ပါစေ